ားလုံးပျော်ဖို့ happy ရဲ့မူလအရသာမပြောင်းလဲပဲထုတ်ဖို့ပို့ဆိုင်တင်တဲ့ happy လဖက်ရဲ့ happy coffee happy creamy coffee okay all right happy သောက်ရင်လမ်းကြစို့26တင်မြောက်ဥရောပရုပ်ရှင်ပွဲတော်ကိုရန်ကုန်မြို့နေပြည်တော်ရုပ်ရှင်ရုံမှာစက်တဘာလ22ရက်နေ့ကစတင်ပြုလုပ်ခဲ့ပါတယ်။ဒီလိုပြုလုပ်ရမှာ The Human Capital Italy ရုပ်ရှင်ဇာတ်ကားနဲ့စတင်ဖွင့်လှစ်ပြသခဲ့ပြီးအောက်တိုဘာလ1ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်။2019ခုနှစ်ရန်ကုန်မြို့မှာပြုလုပ်မဲ့ဥရောပရုပ်ရှင်ပွဲတော်မှာတော့ကလေးတွေအတွက်ရည်ရွယ်တဲ့ရုပ်ရှင်တွေအပါအဝင်ဇာတ်ကားစုစုပေါင်း73ကားကိုပြသသွားမှာဖြစ်ကအချင်းနဲ့ဘဝပျော်ရွှင်စရာဝမ်းနည်းစရာပြင်းပြတဲ့ရည်မှန်းချက်နဲ့ကြံရမရတဲ့အခြေအနေဝမ်းနည်းမှုနဲ့မျှော်လင့်ချက်တိလိုစိမ့်နဲ့လွတ်လပ်မှုစတဲ့အကြောင်းအရာတွေနဲ့စုရဇလန်းတွေကိုပြသသွားမှာဖြစ်ပါတယ်။ကလေးရုပ်ရှင်တွေကိုတော့အော်တိုဘာလ1ရက်နေ့မှာဒဂုံတက်အခြေခံပညာထက်တန်းကျောင်းမှာပြသသွားမယ်လို့သိရပါတယ်။ဥရောပရုပ်ရှင်ပွဲတော်ကိုလာရောက်ကြည့်ရှုတဲ့တရုတ်ဆောင်အကယ်ဒမီဆွေစဉ်ထိုင်းနဲ့ကာတွန်းစုဆန်ဝင်းတို့ကလည်းဥရောပရုပ်ရှင်ပွဲတော်နဲ့ပတ်သက်ပြီးအခုလိုပြောပါတယ်။ကိုခက်ခဲခဲရေလုပ်ခဲ့ရတဲ့အချိန်ငယ်တည်းကလာပြီးတော့အားပေးပါတယ်နိုင်ငံတကာကောင်းကင်ကိုမြန်မာပြည်ကကြည့်ဖို့အတွက်ခွင့်ရရလို့ဟယ်လိုအာဒီနေ့တော့ဒီမှာဟိုဆန်ဆန်မာလည်းပဲဒီကားကြီးကိုပြတဲ့အချိန်လုံးကမရှိလိုက်လို့ဘူးလို့နော်နောက်ဖိတ်တဲ့အတွက်ကြောင့်မလို့လာကြည့်ရပါဟို EU ထဲမှာရှိနေတဲ့ပြည်သစ်တန်ရုံဂျာမနီတန်ရုံဆိုရည်လေတို့ရဲ့ရုပ်ရှင်ပွဲတော်လေးဒီမှာအပြည့်ကူညီနေကြဆိုတော့လေအာလာကြည့်ပါလိမ့်ရှင်ဖော်မယ်ပေါ့နော်ကျောင်းထဲမှာသွားသင်ရတာရှိအခုကတော့ non formal ပေါ့အမြင်နဲ့အကြာနဲ့သိယူရတာလေရှင်ကျမတို့လည်းခုထက်ဒီသိယူနေရတော့မှာပဲအဲ့လိုသင်နိုင်တဲ့အခွင့်အလမ်းတွေရတာပေါ့နော်နိုင်ငံတကာနိုင်ငံတကာနိုင်ငံနဲ့တွေ့ရင်ကြီးမှုရမတူကြဘူးမတူညီတဲ့ရင်ကြီးမှုတွေနဲ့ပွဲပြားတဲ့တင်ဆက်မှုတွေကိုဒီနေရာမှာတွေ့ရတာဒါတွေကကျမတို့ရဲ့ creativity လို့ခေါ်တဲ့အဲတီထွင်ကြံစားမှုတွေမှာအထောက်အပံ့ပြုတယ်လို့ထင်ပါတယ်Che cazzo fai fabbrica? Te lo hai detto? Ah, cagassa, mano, ho attaccato una prima degli altri stamattina. E vediamo lunedì così mi paghi. Vediamo. Cazzo. Vediamo, vediamo. Vediamo, cazzo. Stagnone va a piangere, no? Tire, no? Mi giovane va a qua, ma più, ma con un nene, no? La manica, ma tirare, e crea, e tira. Però, ma ne, ma, come vuoi avere di nesci, e da zì, no? Tiro, di ne, di genere. အဲ့ဒီပုံပေါ်တော့အဲ့ဒီဂျူပွဲတွေရုပ်ရှင်ပွဲတွေဆိုရင်အကုန်လုံးကြည့်နေတယ်ဒီမှာနိုင်ငံပြည်ဘီယောပါပဲဖြစ်ကြည့်နေတယ်။နောက်ဒီရုပ်ရှင်ပွဲတော့ရေးကြည့်ရတာတော့သူတို့စီကတကယ်ကောင်းတဲ့ကားတွေကိုရေးပြတဲ့အခါကျတော့အခါတည်းတချို့ကားတွေကလုံးဝမကြည့်ရသေးတဲ့ဟာတွေဆိုတော့ဒီမှာလာကြည့်ရတဲ့အတွက်ကြိုးရှိတယ်နောက်တော့ပရိသတ်အသစ်တွေလည်းတွေ့ရတာသူတို့ကတော့ selection တွေရွေးပြီးပြတာ။နောက်ဘာညာရှိတဲ့ရုပ်ရှင်ဝါသနာရှင်တွေနေနေလည်းနည်းပြင်းနေရကောင်းလို့ကြည့်တယ်အရင်နှစ်တည်းကဆိုရင်တော့ animation ဇာတ်ကားကောင်းကောင်းလေးရှိတယ်အရေးကြီးနေပြတာလို့เนาะ animation လေးပြဒီနေ့ကတော့ကလေးကတော့ပါဗျာတချို့လည်းကြည့်ပြီးသားညာတို့သိပြီးသားရောเนาะရုပ်ရှင်ကားကြီးပါအရင်တော့တော့တော်တော်ကိုရှားလို့မရတဲ့ကားကြီးပြတော့เนาะဒီနေ့ကတော့စာအုပ်ကတော့ပါကြည့်ရတော့ကြည့်ပြီးသားကားကြီးเนาะ street cat တော့ဆိုတော့တော်တော်ကဧည့်သည်တွေကြည့်ပြီးသားတွေတွေ့ရတယ်ဒါပေမဲ့ဒီကားကြီးအကုန်လုံးကတော့ရုပ်ရှင်ဝါသနာရှင်တွေကတော့တော်တော်အကျိုးကြီးတဲ့ဇာတ်ကားဥရောပရုပ်ရှင်ပွဲတော်ကို1992ခုနှစ်မှာရန်ကုန်မြို့မှာရှိတဲ့တန်ယုံအချို့ကဦးဆောင်ပြီးပထမအဆုံးကျင်းပခဲ့တာအနုပညာနဲ့ယဉ်ကျေးမှုဟာနယ်နိမိတ်တွေကိုကျုံလွန်ပြီးရင်းနှီးခင်မင်မှုကိုဖန်တီးရမှာအားကောင်းစေတဲ့အတွက်ဥရောပသမဂ္ဂဟာလူအများစုစည်းလုံးလာစေဖို့နှစ်ဖက်နားလည်မှုယဉ်နှီးမှုတွေတည်ဆောက်ပေးဖို့ရည်ရွယ်ချက်နဲ့ကမ္ဘာတစ်ဝှမ်းမှာဥရောပရုပ်ရှင်ပွဲတော်တွေကိုနှစ်စဉ်စီစဉ်ကျင်းပနေတာဖြစ်တယ်လို့သိရပါတယ်